လာပါဒီနေ့မဲသားကိုပရဲကိုမရုပ်ကောင်းနဲ့ဆက်လေးချက်စားမှာဖြစ်ပါတယ်အားလုံးပဲကြည့်ကြပါနော်အမဲသားကိုအရင်ဆုံးကိုလိုချင်တဲ့အတိုင်းအတာကိုတုံးထားပါမယ်ပြီးရင်အသားမှုတ်ထည့်ပါမယ်အချိုမှုတ်ထည့်ပါမယ်စားထည့်ပါမယ်စနွေးမှုတ်ထည့်ပါမယ်ဆလကာရီနည်းနည်းထည့်မယ်နံပြာရီအနည်းငယ်ထည့်မယ်ပြီးရင်ကားလေးကိုအရာစိတ်ဝင်အောင်နာလေးနေပေးမယ်နော်ပြီးရင်နှက်တာမယ်နော်ဒါကထိုက်ဖို့တော့ဒါကမရုပ်ကောင်းနဲ့ဒီတောက်ကိုအရင်ဆုံးထောင်းပါမယ်ပြီးရင်ကျက်သွန်ဖြူကိုဒါလည်းထည့်ပြီးထောင်းပါမယ်ဒါကတော့ပရဲကိုပေါ့နော်ပပကြီးရတာဒါကပထောင်းဘူးနော်ဒါလည်းထည့်မှာဖြစ်ပါတယ်ကဲဒါတွေအားလုံးကိုညှောင်ထောင်းမယ်ပြီးရင်စီတက်ပါမယ်နော်စနည်းလေးကအနည်းငယ်ထည့်ပါနော်ဒီရောင်လေးရိုးလေးထည့်လို့နော်ရောင်ပြမုတ်လေးနည်းနည်းထည့်ပါဒါရီအားလုံးမွေးအောင်စီတက်ပါနော်စရဲကိုပါဒါလေထိတ်ပြီးဒီတက်လို့ကြက်ပြီးဆိုရင်နှစ်ကားနဲ့နေရာကိုထိတ်ရတာလေအလေးကြီးတွေအားလုံးစကားတွေစကြည့်နေတော့ခဏလေးဖြတ်ပါမယ်ဒီမထိတ်ဘူးအားလုံးကဖြတ်တာပြီးတော့ဒီလိုထိတ်ပါမယ်အမေရာနူးတဲ့ပြီပေါ့နော်ရေလေးခန်းသွားရင်ရေလေးထပ်ထည့်ပြီပေါ့နော်ဒါကနှစ်ရေနဲ့တယ်နော်ရေလေးခန်းလိုက်ပြီးတော့ဆန်းကြည့်ပေါ့နော်ဒီတော့ကြိုက်တယ်ဒီတော့လည်းဆက်ခန်းလို့ရတယ်ဒီပနေဒီငါတော့ရပြီပေါ့နော်ဒီမဟုတ်ပဲချလို့ရပြီနော်မဲလာခွေးဆက်လေးနဲ့ရပါပြီပရဲကိုဖတ်လေးနော်အရာတာရှိချက်စားကြည့်နော်စားလို့အရင်ကောင်းတယ်ဒီနေ့ထည့်ပြီးတော့စားပါမယ်သူဒီစားရယူလာယူဒီလိုချက်စားကြည့်ဆက်လေးပြန်စားလို့ပါအားလုံးပဲ subscribe လေးနှိုက်တော့ပြကြပါဦးနော်နောက်ဗီဒီယိုမှာဆက်တွေ့ကြမယ်အားလုံးကိုကျေးဇူးတင်ပါတယ်